မကောင်းတဲ့အရာကြီးကိုတူတူကြောဖြတ်လာပြီးတယ်ဆိုတော့ကောင်းတဲ့အရာလေးတွေလည်းတူတူလုပ်ခွင့်ရတယ်ဆိုတာလည်းဒါမင်္ဂလာတစ်ပါးပဲပေါ့သူလည်းကျေးဇူးတင်တယ်ဒီနော်လည်းမျိုးပေါ့နော်အရှင်းချင်ဘာဖြစ်ပါမလဲဘာဖြစ်လာပါမလဲတွေးပူရတာလေအော်ဟိုလူကတော့ငါ့ကိုဟိုလူဖြစ်လိုက်တာဒီလူကတော့ဒီလူငါ့ကိုပြောတယ်အဲ့ဒီအပူတွေကောင်းတော့မှတွေးလို့မရတော့ဘူးဘာမှမရှိတော့ဘူးတာယာရမနခင်းနေမှာနိုးထလာတာနဲ့အရင်ဆုံးကိုကိုကနိုင်စီရင်လေးကိုဖိုက်ချုံမပြတ်ရအောင်လင်းဖြစ်ပြီးပေါ်ပါသွက်လက်တဲ့ကိုဝင်ဆောင်နေ့ရက်တွေတွေ့ရင်အမွှာလေးတွေကိုဝင်ဆိုတော့ကလေးမွေပြီးလဲနုထွက်ကောင်းပြီးကျမအောင်အော်ဂန်နစ်ထုတ်ကုန်ဖြစ်တဲ့ကိုကိုဟတ်ဆေးရုံစီတောက်ဖြစ်တယ်လေ။ကိုဝင်ဆောင်တဲ့နိုးတိုက်မိခင်များအတွက်အကောင်းဆုံးဖြစ်ဆွတ်အဟာရကိုကိုဟတ်။ဆယ်လေးဝှစ်ချင်နေရအဲ့ဒီအက်ဆစ်ဒန့်မဖြစ်ခင်နေရကြားပြီးဆယ်လေးဝှစ်ချင်နေရဒါပေမဲ့အဲ့ဒီဝစ်ချင်တဲ့စိတ်ကအဲ့ဒီအချိန်မှာ seriously မဖြစ်ဘူးပေါ့နော်အဲဝစ်ချင်လိုက်တာဟဲ့ဒါမဲ့လည်းမနစ်ကလည်းငါဝစ်ထားတာပဲပေါ့ငါစပင်ရကူမှရှေ့ကစားပဲရှိသေးတယ်ပေါ့ဟုတ်နည်းနည်းစပင်တူလို့ရှိရင်နည်းနည်းတွားရလာရသိရမလားထိုင်ရင်တိုင်ရဟိုဘယ်လိုပြောမလဲလူစိတ်နဲ့တွေ့ရင်ရုပ်ဆိုးတယ်ကွာစပင်ကတုံးစပင်ပေါင်းနေကြတော့အဲ့တော့အေးငါခဏလေးနေလိုက်ပါဦးမယ်နောက်မှပဲဝစ်မယ်ဆိုပြီးတော့ပဲနေတာပေါ့ဒါပေမဲ့အခုလို accident ကမထင်မှတ်ခင်နဲ့ကြုံလိုက်တဲ့အချိန်မှာကိုကလည်းအဲ့ဒီအဲ့တံဝေကပေါ့နော်အဲ့တံဝေကတခုကရသွားတဲ့အချိန်မှာဆရာမဝေးလို့မရတော့ငါကြီးဝှစ်ချင်နေပြီပေါ့ဝှစ်ချင်နေရမ်းဝှစ်ချင်နေပြီဆိုတဲ့အချိန်မှာအခုမေဒီကလည်းဆရာလေးကိုပါရမီဖြည့်တယ်တကူတိုင်းကြောင်းထီဒီနေ့ဆိုလည်းရောက်လာတကူတိုင်းပဲလိုက်ဖို့တကူတိုင်းလည်းဆရာလေးကိုမှလူတန်းပေါ့အဲ့လိုလိုတော့လည်းပါရမီဖြည့်ပြီပါမတူတာကတော့စိတ်ပေါ့ဒီလူရဲ့လူအဝတ်ကိုဆုံးပြီးတော့ဒီဆရာရဲ့ဒီပေါ့နော်ဖြစ်ခံယူလိုက်တဲ့အချိန်မှာဖြစ်သွားတာစိတ်ကဘာမှလုပ်စရာမလိုသေးဘဲနဲ့ဖြစ်သွားစိတ်တစ်ခုကငြိမ်ချမ်းသွားတယ်အေးချမ်းသွားတယ်ဒီနေသွားတယ်ပေါ့အဲ့ဒီတစ်ခုလေးကပထမဆုံးဆရာလေးတို့အဝတ်ချိန်ပြီးတဲ့အချိန်မှာခံစားရတဲ့စိတ်အဲ့ဒီပုံမှာမှစိတ်ကိုအေးချမ်းအောင်ဘယ်လိုထားမလဲဘာဝနာဘယ်လိုပွားမလဲဝိပဿနာတရားဘယ်လိုအားထုတ်မလဲဆိုတာဆရာလေးဆက်ပြီးတော့ဒီမှာဒီဝတ်ဖြစ်တဲ့အချိန်လေးတွင်မှာတော့ရသလောက်လေးကြိုးစားအားထုတ်အောင်အဓိကတော့ဟို तू ကရုံးတစ်ဖက်နဲ့သူ့တော့ဆရာလေးကတိုက်တွန်းတာမရှိဘူးဆရာလေးဝှစ်ချင်တယ်ပေါ့ဆရာလေးဒီလိုမျိုးဝှစ်ချင်တယ်ဆိုတော့ကျွန်မသူကလည်းမတောင်းဝှစ်ဒါပေမဲ့သူကိုယ်တိုင်လည်းလိုက်ပြီးရတဲ့အချိန်လေးမှာရတယ်လို့သူလည်းလိုက်ပြီးတော့ပါရမီဖြည့်မယ်လိုက်ဝှစ်မယ်ပေါ့သူ့ဘဝမှာလည်းတခါမှမဝင်ဒါဆရာလေးကဒုတိယအချိန်ဝှစ်တာပါသူကတော့ကမှပထမဆုံးအချိန်ဆိုတော့ဆရာလေးဝမ်းတာရတာပေါ့ဒီမကောင်းတဲ့အရာကြီးကိုအတူတူကြော်ဖြတ်လာပြီးဆိုတော့ကောင်းတဲ့အရာလေးတွေလည်းအတူတူလုပ်ခွင့်ရတယ်ဆိုတာလည်းဒါမင်္ဂလာတစ်ပါးပဲပေါ့သူလည်းကျေးဇူးတင်တယ်ဒီနေရာပဲချင်းနေဘလို့ခက်ခဲဘလို့ပုံစံမဲ့ကြုံကြုံဆရာလေးတို့ပါရမီဖြည့်ပေးတဲ့အတွက်ရှိနေပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အခုအချိန်မှဖြစ်နေတဲ့စိတ်ကတော့တည်ငြိမ်နေတယ်အေးချမ်းနေတယ်နောက်တစ်ခုကကိုယ်အတွက်ပါမယ်အလုပ်လေးတွေဒီတမကလုပ်ချင်တယ်ဟိုအရင်တော့လိုမျိုးပေါ့နော်အရှင်းကြရင်ဘာဖြစ်ပါမလဲဘာဖြစ်လာပါမလဲတွေးပူရတာလေအော်ဟိုလူကတော့ငါ့ကိုဟိုလူဖြစ်လိုက်တာဒီလူကတော့ဒီလူငါ့ကိုပြောတယ်အဲ့ဒီအပူတွေခေါင်းထဲမှာတွေးလို့မရတော့ဘူးဘာမှမရှိတော့ဘူးကို့အတွက်ဘာလုပ်မလဲကို့စိတ်အေးချမ်းအောင်ကို့ဘယ်လိုနေထိုင်မလဲဆိုတဲ့စိတ်ကတော့ပုံရတော့ပါတယ်ပေါ့အများကြီးပါတာပေါ့အများကြီးပါတာပေါ့အဲ့ဒါကြောင့်လည်းဆရာလေးအသက်ပေးရနေလွတ်တယ်လို့လည်းယုံကြည်ယုံကြည်တယ်အဲ့တော့လည်းဟိုဝမ်းလဲဝမ်းတာတယ်လူတွေကကြုံဖို့ဖြစ်ဖို့ကံပါလာရင်ဘယ်သူမှရှောင်လဲလို့မရဘူးဆရာလေးတို့ဘုရားမြတ်စွာဘုရားတော်မှာရှောင်လဲလို့မရခဲ့ဘူးသူကတကူတိုင်းပြခဲ့တာဆိုကြုံဖို့ကံပါလာပြီမဲ့ဆရာလေးမှတရားရာခိုင်နှုန်းလောက်ချိန်ခိုက်တန်ရာဖြစ်ပြီးတော့ရရမယ်အချိန်မှာဒီကိုလုတ်ခဲ့တဲ့ကုသိုလ်အရှိန်ပါရမီအရှိန်ကြောင့်20ရာခိုင်နှုန်းလောက်ပဲကိုလာပြီးတော့ထိတော်တယ်လို့အဲ့လိုမျိုးတော့ခံစားရပါတယ်အဲ့လိုလည်းလက်ခံထားပါတယ်သူတချို့တွေကပြောကြတဲ့စကားတွေကြားပါကောင်းတာလုပ်တိုင်းကောင်းတာမဖြစ်ဘူးဆိုတော့ဒီအယူဆတော့ဆရာလေးလက်မခံချင်ဘူး။ကောင်းတာလုပ်တိုင်းကောင်းတာမဖြစ်ဘူးဆိုရင်လူရဲ့ဘာလို့ကောင်းတာလုပ်နေကြတော့မှလဲဟုတ်တယ်မလား။အဓိကကောင်းတာလုပ်တယ်ဆိုတာပထမဆုံးကိုခံစားရတာကိုယ့်ရဲ့စိတ်အေးချမ်းမှုစိတ်ငြိမ်ချမ်းမှုဒါကောင်းတဲ့အရာပဲကိုယ့်အတွက်ဖြစ်လာလေ။ကောင်းတာလုပ်နေရတဲ့အတိုင်းကောင်းတဲ့အရာတွေမဖြစ်ဘူးမကောင်းတာပဲဇက်တိုက်ဖြစ်နေတယ်ဆိုလို့ရှိရင်တော့သိကြပါလေကိုဘဝတစ်ခုခုမှာသူများကိုဆက်ရမယ်ဝေကျွေးကိုဒီဘဝထိပါလာတယ်လို့ပဲဆရာလေးတော့လက်ခံယူတယ်။
ဒီဘွားမှာလုတ်တဲ့ကုသိုလ်ကောင်းမှုတွေဒီဘွားမှာမခံစားရင်တော့ဒေတာဘောက်နောင်ဘွားတစ်ခုကိုမပြန်ခံစားအောင်အဲဆရာလေးခဏရက်နဲ့ကိုရက်ပေါ့နော်တရက်တရက်တော့ဖြစ်မယ်ပေါ့ဟိုဘက်မှာမပြီးပြတ်သေးရက်ကိုခရီးပေးကဝတ်ပြထားတဲ့လုတ်ဆရာကိစ္စလေးရရှိနေတဲ့ခါကျတော့ဒီခေါင်းမှာတော့အလားပဲဝတ်ဖြစ်မှာဟုတ်ပါဘွာတာပေါ့လုံနိုင်ရတော့ဒီသာသနာဘောင်ဝင်ပြီးတော့လုံရင်တော့အကောင်းဆုံးပေါ့ဒီအတွက်လဲစိတ်ကောလူရောကအချိန်ပေးနိုင်တယ်ငြိမ်းလဲငြိမ်းချမ်းတယ်လူဝင်းနဲ့ဖြစ်တဲ့ခါကျတော့ဒီတော့ကြီးရှုပ်တယ်လीနော်ရှုပ်တယ်ဆိုတာမိသားစုရေးရှိရလူမှုရေးရှိရစီးပွားရေးရှိရဖက်ဖက်ကခုလိုခေတ်ကာလမှာပို့ပြီးတော့ခက်ခဲကြက်တဲကြတော့အပူတွေရမ်းများကြတော့အဲ့ဒီအပူတွေကတစ်ဖက်ဖရဲတရားလောက်တာတစ်ဖက်ဆိုတော့တရားဘိုးတရားဘိုးလောက်တာချင်းတွေ့နေအောင်မှာလူဝင်းနဲ့လောက်တာကတော့တရားဘိုးအပြည့်မလောက်နိုင်တော့အဲ့လိုမျိုးပြီးတော့ညီမိပါရှိတာပေါ့နော်အနည်းနဲ့များတော့ဖရဲတယ်မရမဟုတ်ပါဘူးကောင်းတဲ့လမ်းကိုရှောက်ပြီးကောင်းတဲ့အလုပ်လုပ်ပြီးဆိုရင်တော့ဖြတ်ကြတာပဲလေတို့ရိုးရိုးလူအလုပ်နဲ့ပဲစဉ်းစားကြည့်ကိုကကောင်းတဲ့အလုပ်ကိုရလို့နေရာလေးတစ်ခုရလာရင်ဖြတ်ချင်တယ်ပြီးရရှိရမလားမနာလိုတဲ့သူတွေရရှိကြတာပဲလေဆိုတော့ဖရဲတယ်တောင်းဆောက်တယ်ကုသိုလ်ကောင်းမှုဆိုတာအမျက်ဆုံးမှာမလားဆိုတော့ကောင်းတဲ့အရာကြီးလုပ်ပြီးဆိုရင်မကောင်းတဲ့အရာတော့ဖြတ်ချင်ကြမှာပေါ့ဆိုတော့မကောင်းတဲ့အရာလုပ်ရင်ဟာနင်တို့ကကောင်းတာလုပ်ပြီးတော့ဒုက္ခတွေရမိကြတယ်။ငါတို့မကောင်းတာလုပ်ပြီးအဆင်ပြေနေတယ်ဆိုရှင်းရှင်းလေးပဲလေကောင်းတာနဲ့မကောင်းတာနဲ့ဘယ်ဟာပို့ပြီးတော့ဟိုတခါတည်းဖြစ်သွားဖို့လွယ်လဲပေါ့။ကောင်းတဲ့အရာကိုလုပ်နိုင်ဖို့အရန်ခတ်တယ်။မကောင်းတဲ့အရာကိုလုပ်ဖို့အရန်လွယ်တယ်။ဆိုတော့ရှင်းပါတယ်။ကောင်းတာလုပ်ဖို့ဒီခက်ခဲတယ်။အဲ့ဒီတော့အနောက်ချက်လည်းများပါ။ဖြစ်တာပေါ့။တရားရခိုင်တော့ပို့ပြီးတော့ဖြစ်စေပါတယ်။ဘာလို့ဆိုကနဆရာလေးပြောခဲ့တယ်လို့ပဲဒီကရခဲ့တဲ့တန်ဝေကတခုဘာနဲ့မှမလဲနိုင်ဘူးဘိုးတန်ဆရာလေးတွေ့တော့အတိတခုပါနော်။အော်ငါ ready မဖြစ်သေးဘူးငါ ready ဖြစ်ဖို့အများကြီးပြင်ဆင်ရအောင်ပဲအများကြီးကြိုးစားရအောင်ပဲဆိုတော့စိတ်တခုကတော်ရုံတိုင်ရုံဒီတိုင်းဘာမှဖြစ်ပဲနဲ့ normal life မှာသွားနေတဲ့လူတယောက်ဟဲ့နေသားတွေပြင်ဆင်တော့လို့ပြောလို့ရှင်သူတောင်စိတ်ဝင်စားချင်မှစိတ်ဝင်စားမှာကိုကိုယ်တိုင်းဒီဒုက္ခတွင်းတွေကပြန်တက်လာပြီဒီဒုက္ခကိုကြုံမှုတွေဆိုတော့ဒီရဲ့အရာတာကိုကောင်းကောင်းသိသွားအောင်အဲ့တော့အများကြီးဆရာလေးတွေ့ထောက်ပြဖြစ်ပါတယ်ဒီကတော့ဆရာလေးကိုစိတ်ပူကြတဲ့ဇေမျိုးလေးမိတ်ဆွေတငယ်ချင်းတွေနောက်ဆရာလေးကိုချစ်ကြတဲ့ခေါင်းရသားသမီးအားလုံးပေါ့နော်အဲအခုဆိုဆရာလေးတက်တာနေပြီချုပ်ယူလဲဖြီးပြီးအနာလဲလုံးဝပေါ့အကောင့်ပတိပကတိအထိကျက်တော့မယ်ပေါ့အဲဆိုတော့ဟိုစိတ်ပူကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဆူတောင်းကူကြတဲ့အတွက်မေတ္တာလေးပို့ပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဆရာလေးအဖြစ်ကိုကြည့်ပြီးတော့အားလုံးကိုလည်းအတိလေးတစ်ခုရစေချင်တယ်နောက်ပြီးတော့ဘာသာရေးကိုလည်းလုပ်စေချင်ပါတယ်ကိုကလူငယ်မလို့စောပါသေးတယ်ဘူပါလို့လည်းမတွေးစေချင်ဘူးတစ်ဖက်ကပြောစရာရှင်တစ်ဖက်ကလည်းကိုအတွက်အကအကွဲဆိုတာရှိတင်ပါတယ်